အားလုံးပဲမင်္ဂလာပါ baseball ကနေကြိုဆိုလိုက်ပါခင်ဗျဒီနေ့မှာတော့ကျွန်တော်တို့ဒီ man u နဲ့ပတ်သက်တဲ့ဟာတာလေးတွေကျွန်တော်တို့ကြည့်အောင်ပါနော်အဲ့လိုကျွန်တော်တို့ဒီဗီဒီယို man u ဗီဒီယိုကျွန်တော်တင်ဆက်တဲ့အခါမှာပေါ့နော်ဒီ man u ကိုကျွန်တော် throw ချင်တာမဟုတ်ဘဲနဲ့ပေါ့နော်ဒီတွေ့ဟာတာလေးတွေကိုပဲကျွန်တော်ကြည့်စေချင်တာဖြစ်ပါတယ်အဲ့အတွက်ပေါ့နော် entertainment အနေနဲ့ပဲကျွန်တော်တို့ကြည့်အောင်ပါနော်ဟာတာအနေနဲ့ပဲကျွန်တော်တို့ကြည့်အောင်စိတ်ပန်းဖြူပဲကြည့်အောင်ပါနော်ကျွန်တော်ဘာမှမပါပါဘူးနော်ဘာပြောငါတို့ကတော့မိကပိုင်းနှစ်ချမ်းကွဲဝိုင်းတော့ငါတို့ကတော့မန်ယူပဲနော်စီဗီလာတော့မသိမန်ယူဟုတ်ပြီကျွန်တော်တို့ဒီရက်ပိုင်းအတွင်းမှာထွက်ထားတယ်ပေါ့နော်ဂူဂူရဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်သွားကြည့်ရအောင်ကြည့်ရှုသူမီလန်နဲ့ချီပြီးရှိတယ်ပေါ့နော်လေဆိုင်ကားလားဘယ်သွားမလို့ဆိုင်ကားပဲငားလိုက်တော့ဟုတ်တယ်ဟုတ်တယ်ဆိုင်ကားပဲငားလိုက်ညာကြီးဆိုင်ကားလိုက်ငားနေတာဗောနော်ဆိုင်ကားဆိုင်ကားဆိုင်ကားရှာမရောဖြစ်နေဟာဒီနေ့မှာထူးထူးဆန်းဆန်းไซก้าเกมมาเลยไซก้าตะซี้มาไม่ရှိဘူးยินนี่อ่ะရှိပါတယ်กูอ่ะ9นาทีจ่อပဲရှိดีแกိษาကြီးဟာမေးပြောသူများတခုခုများဖြစ်နေရတာမြင်ဟာไลท์တင်နေရတော့จောက်เสียကြီးเนาะอูเล่လေဆိုင်ကားလားဘယ်သွားမလို့ဒီတလန်းကြော်နေတယ်တထောင်တထောင်ဆိုလဲသွားမယ်ဗျာဆိုင်ကားဆီကမျက်နှာနည်းနည်းတစ်မျိုးဖြစ်နေတယ်ဗောနော်ဒေါသဖြစ်နေရလားပါလားမသိဘူးเนาะချက်ကြီးလားတထောင်ပြီးတော့တိတ်မကျင်တယ်ဦးထင်တယ်မျက်နှာကျွန်တော်တင်းနေတယ်ဟဲ့ညာပိုင်းကအိမ်ပြန်တော့မကြနဲ့တော့ခေခါကလူရက်တက်ဖြတ်နေတာနေတက်တက်တတိတာအခုအဖြစ်မှအဖေကဲပါအမေကဲပါမလုံးနဲ့ဒါပဲပြောမယ်နော你那麼的哭屁給不啊。那麼嘛路裡掉嘛也沒對路的。可以卡不高是說叫你啊了不喏。才卡到嘛沒路憋不啦吧啦不。ไล่บีเฮ้ยเฮ้ยไซกาตมาเนี่ยน่ะขัดดีๆแล้วจောက်อีปี้ดอกဘာလုံးလို့လဲဒါကျွန်တော်အိမ်တော့ခမရနဲ့ခမရသွားလိုက်တော့ဟာမင်းကတော့ကွာမိုးရွာမိန်ဘွားကရှုပ်ကိတ်ပိထားတော့မှာပဲငါအုံနာချင်းလေးရမှာလားဆိုထွက်ဆွဲပါလေကွာမင်းဆိုင်ကားမပေးပဲထွက်ပြေးသွားတယ်ဟမ်ရောဟောမန်ယူရှုံးလို့မျက်နှာတင်းနေတာ तू อ่ะအဲ့တော့ဟိုကကြောက်ပြီးတော့ပြေးတယ်ဟာဦးလေးကလည်းစားတယ်ဗျာကျွန်တော်မှသိမှမသိရဲ့ဟိုမန်ယူဘွားရှုံးတာအဲ့တော့ဒီဖြစ်စရာလိုလိုလားဗျာနည်းနည်းလေးပဲလောင်ကဲတတိထားပြီးတွားလာကြပါเนาะကျွန်တော်တို့တယောက်တည်းညနေတကောင်တွားတဲ့ခါမှာအန္တရာယ်များပါတယ်เนาะအခုလိုမျိုးမျက်နှာမုံတတိနေဖြစ်တဲ့ခါမှာလဲမိုင်းရှုံးလို့ရှုံးမှန်းတွားမသိဘူးဗောနော
ကြောက်ပြီးတော့ပြေးတာပြင်းပြီးပြေးတာပြေးတာပေါ့ဟိုကလည်းစိုက်ကားခါမပြေးသေးလို့လိုက်တာပေါ့နိုင်ငံခစ်ကာလာမကောင်းတဲ့အချိန်ပါပေါ့နော်အတော်လာကူးဆိုင်ကြပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုကြည့်အောင်နော်မန်ယူနဲ့ပတ်သက်တဲ့ဟာလေးကိုမိုးညိုရဲ့ဗီဒီယိုလေးยาบีโอ้จังละ3เมกะบลาไปอ่ะโหเดี๋ยวนี้น่ะ3เมกะไปเลยป่ะฮะเอ็นจีอ่ะอะมาตะไส้ดอกไม่ขวาได้อยู่เนาะอติเป้ซวยโจก็เลยฮีทะนะเว้ย3เมกะไปย่ะเซ็งเปียโหอยู่ว่ะไหลย่ะเลยกูเซ็งเปียดิมันน่ะม้วนลิ้นเนี่ยกูปัดลุเนี่ย3ดอกดาวน์1000ไปลุเลยนะฮะโหมาโหกเฮ้ยนี่ดะกาตบิเนี่ยตบิดะกาเนี่ยตบิเอ๊ะๆบิ๊วပါလေဟာအေးညီလေးတော့အနေတော့ကြည်ပါအနေတော့ကြည်ပါညီလေးတော့တကားပိတ်လို့လဲသူဖွင့်လိုက်ဖွင့်လိုက်ဖွင့်လိုက်တကားလေးဖွင့်လိုက်ဟိုဘယ်ဆိုင်ပြောင်းလဲတကားတော့အော်ဟုတ်ကဲ့ဆရာကျွန်တော်လာပြီဟုတ်ကြွပါဆရာဟောတေးဥခန်းနေရလဲနော်ပတ်ဆိုင်ပြောင်းပါမယ်တကားဖွင့်ပြီးကျွန်တော်တည်ပြီးမယ်ဆရာပတ်ဆိုင်မြင်တာနဲ့အချိုးတန်းပြောင်းသွားတယ်နော်ဘောကနေကြီးရှိရလဲအနေချာတပါးစီတော်မမချုံမှုกว่าလေးရပါအကိုအေးနေပါရင်နဲ့ပါလားအကိုကအရင်တော့က3500တန်းနေမဟုတ်တော့ဟမ် 2400 တန်းနေပါရင်နဲ့ပါလားအေးနေဟွေးဒီမှာအခန်းခန်းလိုချင်တယ်အကိုလာတာတယောက်ထဲနေတယောက်ထဲခန်းခန်းနေချင်တယ်ခန်းခန်းอยู่ပါလေတခါဝစားထားမယ်တခါကိုကြီးနားလိုက်အော်ဟုတ်ဟုတ်မိုက်တော့နော်ဟုတ်ဟုတ်မန်ပိတ်တဲ့တရလမ်းပရောက်ဝခဏပဲตัวอเซนเต็งเซนเมบอร์တော့ပြန်ရောက်လာကြတာจ้าเลยเนาะမိုင်းယူပြိတ်သက်တွေကလမ်းပေးရောက်လဲခဏပဲတဲ့အစင်သိရောက်တဲ့အစင်သိတဲ့ခါကျရင်တော့ဆင်မြေပေါ်ပြန်ရောက်သွားတယ်ပေါ့เนาะဒီမှာကြည့်လိုက်အောင်မိုင်းယူကြည့်လိုက်အောင်တယောက်ထဲတောင်တဲ့ဥခန်းအခန်းနှခန်းငါးပြီးနေတာတခန်းကအဝတ်စားထားမယ်တခန်းကအိတ်မယ်တဲ့ကြီးတွေပြောနေကြာတော့ကြီးလေးဘာသာမရည်ဘူးအထုတ်လိုက်ကြည့်ထားခဲ့မယ်မနက်စာပုံမှန်ပို့ပေးပါนี่เลยซาปုံมันปุ๊บไปบาญาซาปုံมันปุ๊บไปบาปะสั่นเนี่ยมาหนีล่ะโหยีชิปลันเนี่ยลาไปแล้วอนาอยู่บาขนาดนี้ดอลลาร์ละหมดยีชิปลันเนี่ยหอบอสาตาริโอปုံมันปุ๊บไปบะซักก็อะยาตาลีไม่โต้โลชิ้นหญินเปียงหญินเนี่ยส่วนพุงนี้เนี่ยคอนแทคลงแล้วน้องญีเลยเนาะหอบๆบ๊ายบายญีเลยจำใหม่ดูสักครับนี่เจ้าดําบังนี่เจ้าดําบังนี่เจ้าอ๋อตะนี้นี่มีเจ้าเปียวใหญ่มาอศิลาเมียเนี่ยโยจีก็ท่ากูรอมั้ยตุ๊ดจริงมินเจ้าอ๋อลงโยมติปอกว่าชีรามุไม่เลยนะมูญูรเนี่ยฉี่แจกก็တော့โอเคจนเราบุกทับไปแล้วจี้ไล่เอาမင်းနဲ့အဆင်နဲ့ဘယ်သူပေါကောင်းလဲ။ဟမ်မင်းနဲ့အဆင်နဲ့ပြသိပေါကောင်းလဲ။ဟဲ့။မာယူ။ဝါ။မင်းအဆင်နဲ့ရွေးလို့မင်းကောင်းလဲ။မင်းနဲ့အဆင်နဲ့ဘယ်သူပေါကောင်းလဲ။အဆင်နဲ့အင်ဂျီဘူးပြီးတော့မာယူပေါကောင်းနေတဲ့။မာယူအားပေးတယ်နော်။အားပေးကြင်ကျက်။အာကြီးကိုမင်းတို့ကတော့အားပဲပေးတော့။ဒါတော့မပေးနဲ့မင်းကုံသွားလိမ့်မယ်။ဘယ်သူရလဲကြည့်လိုက်ပါဦးအခုဘာဖြစ်ပါဒိုင်နေကစိတ်မကောင်းလို့ပြီးတော့မှအခုရွှေဆိုင်ပြေးကြပြီဒိုင်ခဏခဏသူခဏဘာပြောသွားလဲဒါတော့မပြေးနဲ့ဘယ်ကုံသွားလိမ့်မယ်အာကြီးကိုတဲ့အားပဲပေးပါတဲ့ဒါတော့မပြေးနဲ့တဲ့ကုံသွားလိမ့်မယ်တဲ့မှတ်ထားကြနော်အခုဘာဖြစ်ပါဒိုင်နေကစိတ်မကောင်းလို့ပြီးတော့မှအခုရွှေဆိုင်ပြေးကြပြီဒိုင်နေအာကြီးဘယ်တော့ကုံသွားလဲပြောငါမှဖုံးပြီဟိုဟာမက်ဆန်ဂျာလေးရရင်ဘယ်လောက်လဲဖုန်းနံပါတ်တွေပို့တာဟာဖဲနေမယ်ဆိုမင်းတို့ပတ်သက်လည်းမရဘူးတယောက်နဲ့တယောက်ကိုဗုဒ္ဓဘာသာလူမျိုးချင်းရမယ်ဘွားဒီဘိုးဘွဲနဲ့ပတ်သက်ပြီးတော့ဟာဟိုရံဖြစ်တရားလူလားလို့ပြောတာရံဖြစ်တရားလူလားမင်းတို့လူလားလက်ကိုကြည့်လိုက်အောင်နော်လက်ကိုကြည့်လိုက်အောင်ရံဖြစ်တယ်ဆွတ်ကြည့်ဟမ်ကိုလူမျိုးချင်းရမင်းတို့ဆဲရတရားလားပြောဟမ်မဆဲရတရားလားလို့ငါမေးတယ်အမေသူကပြောရင်းနဲ့ထုတ်ပြနော်แม่เนี่ยมึง
ตู้งานไหนเนี่ยว่ามึงรู้เปล่าบาเลยมุทิตาบัวไปอ่ะหึมันอยู่ข้างในเซมดิเนี่ยงานลูกอ่ะมึงรู้สานาได้อนิเนี่ยพุ่งไปเท่ไปมั้ยอะก็ดีเปสมาสัญญาไอ้ง้าโหไอ้มันนัมเบอร์ดิปีนะมันอยู่ข้างในมาป่าวเนาะอายุข้างในตีได้ปีมาแล้วตะแกใส่มะกองรู้บ่เนาะช่วยเอาไซก้าเล่บัวนี่มึงรู้อาหารลงกูโอเคมันอยู่ในนกเสกาสู้ไปละဖြည့်သိမ်းလာကန်ဂျမတ်တခေါက်ပြန်ကြည့်ရအောင်ဆိုင်ကားလေးပေါ်ကနေမင်းတို့အာမန်ယူဖန်တွေအတွက်တချင်းတပုတ်ဆိုပြမယ်တဲ့အမကွာစားချွေအောင်ဆိုင်ကားလေးပေါ်ကနေမင်းတို့အားအလုံးကိုတချင်းလေးတပုတ်ဆိုပြလိုက်ဖြည့်သိမ်းလာကန်ဂျမတ်ဆိုတာကချိုးတလဲခါတလဲအခုလဲဒီလိုပေါ်အောင်မြင်လိုက်ရှုံးနေလားโอเคအားလုံးပဲကျေးဇူးတင်နေဒီဒီနေ့ဗီဒီယိုလေးကြည့်ပြီးတော့ဗောနော်စိတ်ပန်းဖြစ်မယ်လို့ယုံကြည်တယ်အားလုံးပဲဗောနော်ဒီဗီဒီယိုတစ်ခါအတိုင်းပဲအာရှုံးတလက်နှိမ့်တလက်မြင့်တလက်အရှုံးတလက်နိုင်တလက်ရှိတယ်ဗောနော်မပူပါနဲ့ရှုံးတဲ့အချိန်ရှိတယ်လို့နိုင်တဲ့အချိန်လည်းရှိမှာဗောနော်ဒီနေ့ဗီဒီယိုလေးကြည့်သွားတဲ့အခါမှာအားလုံးပဲဗောနော် entertainment အနေနဲ့ကြည့်ဖို့ထပ်ပြီးတော့တောင်းဆိုပြရစီနော်ဟုတ်ပြီကျွန်တော်တို့အာနောက်ဗီဒီယိုကြမှာကျွန်တော်ပြန်တွေ့အောင်နော် bye